ဒီဘုမာစီယုံတခင်ကောင်းဆောင်တဦးဖြစ်ပြီးဖက်စစ်ဒေါ်လန်ရေးလေဒီရဲဘော်ဟောင်းလည်းဖြစ်တင်းစားဆရာတဦးလည်းဖြစ်တဲ့စာရေးဆရာမူးညိုခါတခင်လာကုန်းဟာဒီဇင်ဘာလ၄ရက်နေ့ကကွယ်လွန်နှိပ်စရောက်ခဲ့ပါတယ်။စိတ်နှစ်ဖြာချမ်းသာကြသည်ချမ်းသာချမ်းသာကြသည်ဝမ်းသာကြသည်ဖြစ်ကြကြသည်ဖြစ်ကြပါစေသောဖြစ်ကြပါစေသောတခင်လာကုန်းဟာအမှတ်40ရန်ကင်းလမ်းမြင်းဒီကုန်းမြောက်ရက်ကွက်စမ်းကြောင်းမြို့နယ်ရန်ကုန်မြို့နေမှာကွယ်လွန်ခဲ့တာဖြစ်ပြီးကွယ်လွန်ချိန်မှာအသက်60ရှိပြီဖြစ်ပါတယ်။တခင်လာကုန်းရဲ့ကျွန်းကျန်ရစ်တဲ့ရုပ်ကလပ်ကိုဒီဇင်ဘာလ6ရက်နေ့နေ့လယ်တနာရီကထိမ်းမင်းတုတ်တံမှာမိတ်ကြိုခဲ့ပါတယ်။အဲဒီစာပနာခန်းနာကိုဆရာမောင်စုစန်းတခင်တင်မြဦးချစ်လိုင်းစတဲ့နိုင်ငံရေးနဲ့စာနယ်ဇင်းအတိုင်းဝိုင်းမှပုံကိုများတက်ရောက်လာခဲ့ကြပါတယ်အဲ့ဒီခန်းနာမှာမြောင်းမြတခင်စိုးမြင့်ရဲ့တားဖြစ်သူဦးမမောင်မြင့်မှအခမ်းအနားမှုဖြစ်ဆောင်ရွက်ခဲ့ပြီးကွယ်လွန်သူတခင်လာကွန်းရဲ့ကိုရဲထုတ်ပတ်တီကိုဖတ်ကြားခဲ့ပါတယ်။1929ခုနှစ်ဩဂုတ်လ30ရက်မှာအဖဥပရေးအမိဒေါ်ကြီးတို့မှမွေးပခဲ့ပါတယ်။အမိမှာဥလကွန်းဦးစိန်မောင်လို့ခေါ်ပါတယ်။ဒီနေ့ကျောင်းရိုးသားကျောင်းမှာပညာသင်ခဲ့ပါတယ်။1933နှစ်မှာစတင်ပြီးတော့ဒုမစီယုံမြို့နယ်မှာတခင်ကောင်းဆောင်ဖြစ်တဲ့ပြောင်းအောင်ယူဆောင်ခဲ့ပါတယ်။1949ခုနှစ်လောက်ပိုင်းမှာမြင်းကျန်တဲ့ပြည့်စံကြီးလှုပ်ရှားမှုမှာပါဝင်ဆောင်ရွက်ခဲ့ပါတယ်။1949ခုနှစ်မှာဗီအိုင်တပ်ကိုဝင်ခဲ့ပါတယ်။1948ခုနှစ်ကောင်ကောင်ကြီးအချိန်မှာအိန္ဒိယပြည်ကိုသွားကြည့်တော့ပြုတ်ဝက်သွားရောက်ပြီးတော့ရဲဘော်သိမ့်မြင့်ရဲ့အစီအစဉ်နဲ့မြင်းကျန်မာနိတပ်မတော်ဦးတီဌာနချုပ်ကဖွင့်လှစ်ထားတဲ့ပျောက်ပြားတပ်မုံစစ်တနာနဲ့လေဒီစင်ပညာမျိုးပင်ကြားခဲ့ပါတယ်။1949ခုနှစ်မှာအေဗလာကိုယ်နေမှာလေဒီစင်တပ်ဖွဲ့ဝင်ယူအပွဲဝင်တာကုန်းပြောင်းတဲ့နောက်ပတ်မှာလေဒီနဲ့ဆင်းခဲ့ပါတယ်ပါလာတဲ့လက်နဲ့လက်နဲ့ဆုံ400ပြင်းဂျပန်များ PPF ပျောက်ပြားတက်ဖွဲ့ဖွဲ့ပြီးတော့သူကတက်ခဲ့ပါတယ်ဂျော်လာသွင်းနေမှာစတင်ပြီးတော့စစ်ကြီးပြီးဆုံးသည့်အထိဖြူကျွဲဘက်ဒေသတွေမှာဆက်လက်တိုက်ခိုက်ခဲ့ပါတယ်စစ်ကြီးပြီးဆုံးတဲ့အခါမှာပြည်သူအာဏာကြာနေ၌လက်နဲ့လက်တော့အိတ်တာဖြင့်ဆောင်ရွက်ခဲ့ပါတယ်ကွန်မြူနတီရဲ့ဘာသာကြံဖွဲ့ကြီးကဲဖြင့်တောထဲမှာတောင်းယူခဲ့ပါတယ်1969ခုနှစ်ကနေစတင်ပြီးတော့သတင်းစာဆရာအဖြစ်တောင်းဆောင်ခဲ့ပြီးအလင်းဝင်ခဲ့ပါတယ်။1963ခုနှစ်မှာစတင်ပြီးနိုင်ငံတော်ဆွေးရဲမြန်မာအင်္ဂလိပ်သတင်းစာများမှာနိုင်ငံသားသတင်းအေဒါနေရာမှာစတင်ပြီးတော့အေဒါချုပ်ဖြစ်ပြီး73နှစ်ကြာတောင်းဆောင်ခဲ့ပါတယ်။ဒီနေ့ဌာနလွတ်လပ်ရေးမော်ဝင်ကော်မတီရဲ့ဆက်ကော်မတီဝင်ဖြစ်တောင်းယူခဲ့ပါတယ်။လွတ်လပ်ရေးမော်ဝင်ပထမဆုံးနဲ့နိုင်ငံကုန်ယူဒုတိယဆုံးလို့ချီးမြှင့်ရင်ခံခဲ့ရပါတယ်။သောဘပေါ်ရေနေရာကျော်နဲ့ဝတ္ထုတိုရှင်များကို1950ခုနောက်ပိုင်း၌မိုးညိုအမိပြည့်ရေးသားခဲ့ပါတယ်။ဘာသာပြန်စာအုပ်6နဲ့ကိုတိုင်းရေးစာအုပ်တို့ရေးသားခဲ့ပါတယ်။မိုးကြာနေနဲ့အခြားမဂ္ဂဇင်းများတွေရေးသားခဲ့ပါတယ်။အခုကွာလွန်သွားတဲ့အချိန်မှာဇနီးတော်ဖက်ဒေါက်ဖက်ဆွေ1953မှာကွာလွန်ပြီးတော့ကာမီ9ရောက်ဆုံးရခဲ့ပါတယ်။အသက်60ရွယ်၄ရက်စနား2017ရက်နေ့မှာနာနဲ့6နိုင်30မှာရောင်ရုံနေနဲ့ကွာလွန်ခဲ့ပါတယ်။အဲ့ဒီနောက်တခင်လောက်ကွန်းရဲ့ရုပ်ကလပ်ကိုနောက်ဆုံးကာရဝပြုနှုတ်ဆက်ခဲ့ကြပါတယ်ဒီဇင်မာလာ၁၀ရက်နေ့မှာတော့တခင်လောက်ကွန်းရဲ့ရက်လယ်စွန်ကြွေးပရိတ်တရားတော်နာယူမဲ့စီစဉ်ကိုသူ့ရဲ့နေအိမ်မှာကျင်းပမှာဖြစ်ပါတယ်ရှင်